Hello, my name is Lava Shen. Thinyupar Biography Channel ကနေပရိသတ်ကြီးများအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့ပရိသတ်ကြီးတို့ကိုအရင်ခေတ်ကအောင်မြင်ကြကြခဲ့တဲ့နာမည်ကျော်သရုပ်ဆောင်တစ်ခုဖြစ်တဲ့အကယ်ဒမီဦးကျော်လုံးအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်။အကယ်ဒမီဦးကျော်လုံးကို1918ခုနှစ်အဖဦးသိအမိဒေါ်တင်တို့မှမြင်းချံခရိုင်နွားထိုးကြီးမြို့မှာမွေးဖွားခဲ့ပါတယ်။မွေးချင်း9ဦးရှိတဲ့နာမည်စတုထမြောက်သားဖြစ်ပါတယ်။အမည်ရင်းမှာဥအောင်ကြီးဖြစ်ပြီးတော့မြင်းချံမြို့မှာစတင်ခဲ့ကထိုးမြို့မှာပဲစာမွေးပွဲအောင်မြင်ခဲ့ပါတယ်။ဆယ်တန်းအောင်မြည်မြင်းချံမြို့ခရိုင်ရုံးစရိတ်အဖြစ်နဲ့လုက္ကင်ခဲ့တာပါ။ဥအောင်ကြီးကအလုပ်ကိုကြိုးစားလုက္ကင်ပြီးတော့စီစနစ်တကျလုက္ကင်ခဲ့တာပါ။1948ခုနှစ်မှာမြင်းချံနဲ့မေထီလာထောင်များမှာထောင်မှုအလုပ်ကိုလုက္ကင်ခဲ့ပါသေးတယ်။ကန်ထရိုက်လုပ်ငန်းကိုပြောင်းလဲလုက္ကင်ခဲ့ပြီးတော့ဥအောင်ကြီးကိုကျော်အောင်ကုမ္ပဏီပိုင်ရှင်ဖြစ်လဲသိရှိကြပါတယ်။1952ခုနှစ်မှာမန္တလေးဥပသိန်းတို့နဲ့အတူသင်္ကဟတူရီယာအဖွဲ့ကိုစုပေါင်းတည်ထောင်ခဲ့ပါတယ်။ဂျပန်ခေတ်1954ခုနှစ်မန္တလေးမှာထောင်ပိုင်ဘဝနဲ့နေနေစဉ်မိတ်ဆွေမန္တလေးရုပ်ရှင်မှာဖွဲ့အတွက်ရုပ်ရှင်ဇာတ်ကားဖြစ်တဲ့ဒါရိုက်တာဦးသုခရိုက်ကူတဲ့ဘဝတန်တရာဇာတ်ကားမှာသရုပ်ဆောင်ပေးဖို့အတွက်အကူအညီတောင်းတာကြောင့်ဝင်ရောက်သရုပ်ဆောင်ပေးခဲ့ပါတယ်။ဆရာဝန်ခန်းမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့သရုပ်ဆောင်ပညာရပ်ကိုလွယ်ကူစွာနဲ့နားလည်လွယ်ချင်းတန်ရလော့ပိုင်နိုင်ချင်းစားတဲ့အနုပညာတက်ခံများကြောင့်မကြခင်မှာဇာတ်ကားဆက်လက်ရိုက်ကူဖို့အတွက်အခွင့်အရေးကောင်းတွေရရှိလာခဲ့ပါတယ်။ဒီဇာတ်ကားမှာမန္တလေးဦးအောင်ကြီးနာမည်နဲ့ပါဝင်ခဲ့တဲ့ဒါရိုက်တာရွှေလုံးပြီးအောင်ရဲ့ဤလူပောင်တွင်ဇာတ်ကားမှာပါဝင်ခဲ့ပြီးတော့ဒီဇာတ်ကားမှာလူရုပ်မှတဦးတင်ရာကနေသရုပ်ဆောင်ခဲ့ပါတယ်။သရုပ်ဆောင်ပြပြလုံးတဲ့အတွက်ဥအောင်ကြီးမှဥကြောက်လုံးဆိုရဲနာမည်တွင်သွားခဲ့တာပါ။မြားစပယ်မြိုင်ကလက်ဖြောင်းတနတ်စာပလင်းနှင်းမောင်နဲ့မမင်းဖြူမမှန်ပြောအစာရှိတဲ့ဇလန်းတွေမှာသရုပ်ဆောင်ခဲ့ပြီးတော့စကားပြောတဲ့အသေးနှလုံးဘဲပကြီးရေးလို့မမီအစာရှိတဲ့စကားတွေရိုက်ကူးခဲ့ပါတယ်။1962ခုနှစ်မှာရွှေမန်းရုပ်ရှင်ဒါရိုက်တာရွှေဒုံးပြီးအောင်ရဲ့အတွေ့ဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့ပထမဆုံးအမျိုးသားဇာတ်ပုစုရရှိခဲ့ပြီးတော့1964ခုနှစ်မှာရှုမဝဥကျော်ရဲ့ရင်းဝဲတသိမ့်သိမ့်နဲ့ဒုတိယအကြိမ်အမျိုးသားဇာတ်ပုစုထပ်မံပြီးတော့ရရှိခဲ့တာပါ။အဲဒီနောက်မှာတော့1965ခုနှစ်မှာချစ်သမီးရုပ်ရှင်ဇာတ်ကားနဲ့တတိယအကြိမ်ထူးချွန်စုရရှိခဲ့ပြန်ပါတယ်။ချစ်သမီးဇာတ်ကားမှာပရိသတ်တွေ့မြင်နေကြဇာတ်ချမ်းစက်ကောင်ဇိုင်းမဟုတ်ဖဲနဲ့မွေးစားသမီးဖြစ်သူကိုလွန်စွာချစ်တဲ့ဖခင်အနေနဲ့တရုပ်ဆောင်ခဲ့ပြီးတော့သမီးနေရာမှာတရုပ်ဆောင်ခဲ့သူဘဝဝင်းရွှေပါအကယ်ဒမီဆုကိုစုခူရရှိခဲ့ပါတယ်။ဦးကျော်လုံးဟာထိုအချိန်ကာလများမှာပရိသတ်ရဲ့အရှင်အမုန်းကိုလွန်စွာခံရပြီးတော့ဝမ်းမြောက်ဝမ်းသာခံယူခဲ့သူလည်းဖြစ်ပါတယ်။ပရိသတ်အယံမုန်းခံရလေအယံအောင်မြင်လေဆိုပြီးတော့ဆိုခဲ့ပါတယ်။ပထမဆုံးအမျိုးသားဇာတ်ပုစုရရှိခဲ့သူဖြစ်ပြီးတော့အမျိုးသားဇာတ်ပုစု၃ချိန်တိုင်တိုင်စုခူရရှိခဲ့ပါတယ်။အနုပညာလောကကိုဝင်ရောက်ကစားကမန္တလေးမြို့အုပ်အရက်နေရာမှာနေထိုင်တော်လဲပဲနောက်ပိုင်းမှာရန်ကုန်မြို့ကိုပြောင်းရွှေ့ပြီးတော့နောက်ဆုံးအချိန်အထိနေထိုင်ခဲ့ပါတယ်။သမီးတွေမှာတော်မြတ်များဖြစ်ပြီးတော့သားသမီး9ယောက်ထွန်းကားခဲ့ပါတယ်။မိဖြစ်သူသာအဖိုးရဲ့အနုပညာကိုဆက်ခံခဲ့ပြီးတော့ဇာတ်ပုသရုပ်ဆောင်အနေနဲ့အောင်မြင်မှုအတော်အသင့်ရရှိနေတဲ့အကယ်ဒမီဘဝအောင်မဲဖြစ်ပါတယ်။1982ခုနှစ်မေလ26ရက်နေ့မှာရန်ကုန်မှာရှိတဲ့တောင်ပွင့်နေအိမ်မှာပဲအသက်65နှစ်အရွယ်မှာကွယ်လွန်ခဲ့ပါတယ်။အကယ်ဒမီဦးကျော်လုံးဟာဇာတ်ကျမ်းစရုပ်ကိုပြပြင်းစွာနဲ့သရုပ်ဆောင်နိုင်တဲ့အပြင်ချစ်မြတ်တာ၊ဒရမာ၊ကြာရစရုပ်တွေမှာလည်းပြပြင်းစွာနဲ့သရုပ်ဆောင်ခဲ့တာကြောင့်ယနေ့ထိတိုင်အနုပညာများရှင်သန်လျက်ရှိပြီးတော့ပရိသတ်တွေကလည်းယခုထိတိုင်အမှတ်ရနေစေပဲဖြစ်ပါတယ်။အနုပညာလောကတစ်လျှောက်မှာရှက်ရှန့်တောက်အောင်မြင်ခဲ့တဲ့လူချမ်းမင်းသားကြီးဦးကျော်လုံးရဲ့အကြောင်းကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ကျမတို့ရဲ့သင်ယူပါ Biography Channel ကနေရုပ်ရှင်မင်းသားမင်းသမီးတို့ရဲ့ဘဝဖြတ်သန်းမှုအကြောင်းအရာများကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတာပါ။နောက်ထပ်တော့အကြောင်းအရာများအားလုံးအတွက်ကျမတို့ရဲ့ Thinyupar Biography Channel ကို Like and Subscribe လေးပြုလုပ်ထားပေးပါအောင်နော်။ပေးသမျှအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။အသေးအသေးသောအကြောင်းအရာတွေကိုတိုင်းနှစ်သက်ရာခန်းထားလိုက်ရွေးချယ်လေ့လာနိုင်မယ့် Thinyupar အနေနဲ့ကြိုဆိုလိုက်ပါရစေ။နောက်ထပ်တင်ဆက်ပေးမယ့် Video အသစ်တွေကိုအရင်အဆုံးကြည့်ရှုနိုင်ဖို့ YouTube Channel ကို Subscribe လုပ်ပြီးခေါင်းပေါင်းလေးကိုလည်းတီးခဲလိုက်ပါ။